ခုရင်စိုးမြန်မာတခွင်အစီအစဉ်ကိုကြည့်ရအောင်ပါမြန်မာနိုင်ငံအနေနဲ့နိုင်ငံတကာဆန်တစ်ခုဖြစ်တဲ့ Unicode စနစ်ကိုပြောင်းသုံးနိုင်ဖို့ကြိုးစားလာတာဆယ်စုနှစ်နဲ့ချီပြီးတော့ကြာပါပြီအခု2019ခုနှစ်အောက်တိုဘာလတရနေ့ကစပြီး Unicode စနစ်ကိုတနိုင်ငံလုံးတပြေးညီတည်းပြောင်းလဲသုံးစွဲဖို့အာဏာပိုင်တွေနဲ့မြန်မာကွန်ပျူတာပညာရှင်အဖွဲ့အစည်းတွေကစော်အော်ဆောင်ရွက်နေကြပါတယ် Unicode စနစ်ကိုမသုံးနိုင်ခဲ့တာကြောင့်ဘယ်လိုပြဿနာတွေဘယ်လိုအခက်အခဲတွေရှိခဲ့ပါသလဲUnicode စနစ်အပြောင်းလဲအတွက်သက်ဆိုင်ရာတာဝန်ရှိသူတွေပြည်သူတွေကဘာတွေပြင်ဆင်ထားကြပါသလဲအပြည့်အစုံကိုမြန်မာခသတင်းအေဂျင်စီကကိုတူးဆက်တင်ပြပေးပါမယ်ခင်ဗျာမြန်မာနိုင်ငံကကွန်ပျူတာနဲ့မိုဘိုင်းဖုန်းအသုံးပြုသူတိုင်းအလိုလိုဟာမြန်မာစာရေးသားဖို့အတွက်စော်ဂျီလို့ခေါ်တဲ့ဖောင့်တစ်မျိုးကိုထည့်သွင်းအသုံးပြုနေကြပါတယ်ဒါပေမဲ့လည်းအဲ့ဒီစော်ဂျီဖောင့်ဟာနိုင်ငံတကာသုံးစံစနစ်တွေနဲ့ကန့်ညီမှုမရှိပေမဲ့အလွယ်တကူရယူအသုံးပြုနိုင်တာကြောင့်အင်တာနက်နည်းပညာတွေဖွံ့ဖြိုးစအချိန်ကနေဒီနေ့လိုလူတိုင်းလက်ထဲမှာစမတ်ဖုန်းတွေပေါ်များလာတဲ့အချိန်ထိလက်ခံသုံးစွဲခဲ့ကြတာဖြစ်ပါတယ်အစိုးရဝက်ဆိုက်စာမျက်နှာတွေမှာတော့ Unicode စံတွေနဲ့ကန့်ညီတဲ့ဖောင့်တွေကိုအသုံးပြုနေတာကြောင့်ပြည်သူအများစုအသုံးပြုတဲ့စော်ဂျီနဲ့မကန့်ညီတဲ့အတွက်ဖတ်လို့မရတဲ့ပြဿနာတွေဖတ်လို့ရအောင်စာတွေကိုကူးယူပြီးဂျာကန် software တစ်ခုနဲ့ပြန်ပြောင်းထည့်ပေးရတဲ့ပြဿနာတွေလည်းရှိပါတယ်စာအဖြစ်မမြင်ရပဲအတုံးလေးတွေအဖြစ်ပဲမြင်နေရတာလုံးဝပြောင်းနေတာစော်ဂျီဖောင့်ကိုလုံးဝအတိမတ်မပြုတ်တာတွေကွန်ပျူတာတွေကိုအချက်လက်တွေတူလောင်ထည့်သွင်းတဲ့နေရာမှာအခက်အခဲတွေဖြစ်ပေါ်ခဲ့ပါတယ်။နိုင်ငံတိုင်းဟာသူတို့လူမျိုးသူတို့ဘာသာစကားကို Unicode စံတတ်မှတ်ချက်တစ်ခုထားပြီးသုံးစွဲနေကြပေမဲ့မြန်မာနိုင်ငံအနေနဲ့စံတတ်မှတ်ချက်မထားနိုင်တာကြောင့်ကုကဲအသုံးပြုပြီးဘာသာစကားတွေဖလှယ်ရမှာဘာသာပြန်ရမှာမှန်ကန်မှုမရှိခဲ့ပါဘူး။Unicode လိုစံတတ်မှတ်ချက်တစ်ခုတည်းကိုတပြင်းညီမသုံးဆွဲကြတာကြောင့်အစိုးရကလှုပ်ဆောင်နေစေဖြစ်တဲ့ e-government ဖော်ဆောင်တဲ့အပိုင်းမှာလည်းအဟံအတားတစ်ခုဖြစ်နေပါသေးတယ်။ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်လက်ရှိမှာတော့အစိုးရကဥဆောင်ပြီးနိုင်ငံတကာသုံးဘာသာစကားစံစနစ်တွေနဲ့ကန့်ညီတဲ့ Unicode ကိုအခု2019ခုနှစ်အောက်တိုဘာ1ရက်နေ့ကစပြီးမြန်မာတနိုင်ငံလုံးတပြင်းညီပြောင်းလဲသုံးဆွဲကြဖို့လှုပ်ဆောင်နေပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်လို့မြန်မာနိုင်ငံကွန်ပျူတာလုပ်ငန်းရှင်များအသင်းရဲ့အတွင်းရေးမှူးဦးစော်ထွတ်ကအခုလိုပြောပါတယ်။ဟိုမြန်မာစာအဲ Unicode သုံးတာတကဘာလုံးသုံးတာပါဟိုကျွန်တော်ဖုန်းကြီးမှာမြင်နေရသမျှထိုင်းစာတွေဂျပန်စာတွေတရုတ်စာတွေအကုန်လုံး Unicode သုံးတာပါအဲ့တော့ကျွန်တော်ကမသုံးဖြစ်တဲ့ဟာမျိုးအခက်အခဲကအရင်တုန်းကဟိုမြန်မာစာကို Unicode ရဲ့စထည့်ကစားမှဟိုဒီလို OS တွေမှာ ready မဖြစ်လို့ဂျာကာလဟိုယာယီသုံးတဲ့စနစ်သုံးဖြစ်နေရင်ကနေပြီးတော့မကြောင်းဖြစ်ဖြစ်ဖြစ်နေခဲ့လို့ဟိုဒီကုမတုံးဖြစ်ကြသေးတာပါအဲ့တော့ဟိုကျွန်တော်လူမျိုးခက်ဆင်ဆင်အနီးနားမှာဆိုရင်ကမ္ဘောဒီးယားနဲ့ဘင်္ဂလားဒေ့ရှ်ဆိုလို့ရှိရင်အဲကျွန်တော်ရဲ့ပုံစံတူဖြစ်ခဲ့မှုပါတယ်အဲ့ဒါကိုအစိုးရကနားလာသုံးလာကြိုကြညာပြီးတော့ကြောင်းမယ်တော့ကြောင်းမယ်တော့ဆိုကြညာပြီးအတည့်ရတတ်တတ်မှတ်ထားပြီးတော့အပီကြောင်းလိုက်ခဲ့တာမျိုးလုပ်ခဲ့ပြီးပါတယ်အခုဆိုရင်ဟို Google Translate နဲ့စမ်းတက်ဒီမှာဘာသာနဲ့အင်္ဂလိပ်ဘာသာတွေမဟုတ်ဘူးခင်ဗျာဒီကဘာလုံးအောင်ကျွန်တော်မှတ်မိတာဆိုရင်55ဘာသာနေပြီးမြန်မာဘာသာကိုပူပြောင်းလို့ရပါတယ်မြန်မာဘာသာနေပြီးအဲ့55ဘာသာကိုပဲချက်ချင်းဘာသာပြန်လို့ရပါတယ်ဟောCNN မှာ Breaking News ဆိုပြီးခုချက်ချင်းတက်လာတဲ့သတင်းကိုမြန်မာလိုဖတ်လို့ရတယ်အဲ့လိုမျိုးဟိုအသာတည်းအများကြီးရှိပါတယ်အဲ့ဒီဟိုကွန်ပျူတာရဲ့ဆွဲဘကားတွေကိုအခြားနိုင်ငံတွေမှာအခြားလူမျိုးတွေကသုံးနေနိုင်ကြတယ်သုံးဖို့အခွင့်အရေးရှိတယ်ကျွန်တော်မြန်မာဘီသားတွေကသုံးဖို့အခွင့်အရေးမရှိဘူးဖြစ်အဲ့ဒါကိုရှိအောင်လုပ်ပေးခြင်းတယ်လုပ်ဖို့ကျွန်တော်တို့ကြတယ်Unicode အခုအပြောင်းအသွဲဆက်သွယ်ရေးနှင့်ပို့ဆောင်ရေးဝန်ကြီးဌာနပြန်ကြားရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်တို့ပူးပေါင်းလှုပ်ဆောင်ခဲ့ကြပြီးပြန်လည်ပြောင်းဖို့အတွက်စီယုံမှုတွေလှုပ်ဆောင်ဖို့အင်တာနက်ဆယ်လီတွေနဲ့နယ်ပယ်အသီးသီးကအမှုပညာရှင်တွေကိုလည်းတန်တမန်ခန့်အပ်ခဲ့ပါတယ်။ကွန်ပျူတာဟန်ဖုန်းနဲ့ IT ပစ္စည်းတင်သွင်းသူတွေ၊တယ်လီဖုန်းအော်ပရေတာတွေ၊သတင်းမီဒီယာဌာနတွေ၊ဖုန်းအယောင်ဆိုင်တွေကလည်း Unicode အပြောင်းလဲမှာပူးပေါင်းပါဝင်ဖို့မြစ်တာရက်ခံထားပါတယ်။ပြည်သူတွေနဲ့ဓာတ်ရိုက်ထိတွေ့ပြီးဝန်ဆောင်မှုပေးနေရတဲ့ဖုန်းအယောင်ဆိုင်တွေအနေနဲ့လည်း Unicode အပြောင်းလဲအတွက်ကြိုတင်ပြင်ဆင်မှုတွေလုပ်ဆောင်နေကြပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်လို့ရန်ကုန် Mobile Store က Sales Executive ဖြစ်တဲ့ကိုမင်းသူအောင်ကခုလိုပြောပါတယ်။ Unicode ကလက်ရှိပါဝီသားပေါ့နော်။ပါဝီသားအောင်မှကျွန်တော်တို့ကစော်ကြီးပြောင်းသုံးတဲ့လူရှိသူကျွန်တော်တို့ကစော်ကြီးကိုထည့်ပေးနေရပါဘူး။အကုန်လုံးက Unicode ပြောင်းသုံးမယ်ဆိုတော့ကိုအဆင်ပြေတယ်။အဲ့ဒီတော့ဘာ error ဖြစ်မလဲဆိုတော့ကျွန်တော်တို့ကတော့ဒီကတော့အလဲတကူကျွန်တော်တို့ Unicode ပါဝီရတာတော့ကျွန်တော်ပြောင်းလိုက်ရမယ်စက္ကန့်ပိုင်းလေးပြောင်းလို့ရတယ်ကျွန်တော်အဲ့ဒီတော့ကျွန်တော်ကီးဘုတ်လေးအစ်စ်ထည့်ပေးတယ်ကီးဘုတ်အစ်စ်ထည့်ပေးတယ်ဘ
ောက်ပြီးတော့သူတို့ရဲ့လက်ကွက်လေးတွေပေါ့ပြန်ပြီးစမ်းပြပေးတယ်အဲသူက unicode ကပါပြီးသားဆိုတော့ပြဿနာတော့မရှိပါဘူးသူတို့လည်းမြည်တွန်းနေတာတော့ဟုတ်အဲကျွန်တော်တို့ကပုံမှန်သူတို့ကတော့ဇော်ဂျီတီထားတယ်ပေါ့နော်ဇော်ဂျီတီထားတဲ့အတွက်ကိုကျွန်တော်တို့က Facebook Viber Messenger တွေကတော့အကုန်လုံးအဆင်ပြေသုံးလို့ရတယ်ဒါပေမဲ့ပြန်လာပြန်တကယ်လို့ပြန်လာခဲ့လို့ရှိရင်တော့ကျွန်တော်တို့အဆင်ပြေအောင်ပြန်ရှင်းပြတယ်ရှင်းပြတော့ဘယ်လိုရှင်းပြလဲဆိုတော့ဒါက unicode နဲ့တင်ထားတယ်အရင်လည်းမမှန်ခဲ့ဘူးအရင်လဲကျွန်တော်တို့လက်ရှိဇော်ဂျီကိုသုံးနေတာ browser တွေလင့်နေပါလေမမှန်ခဲ့ဘူးသူကဖုန်းရောက်လို့ပဲထင်ကြတယ်အမှန်တကယ်ကတော့ကျွန်တော်တို့မြန်မာစာကိုနိုင်ငံတကာအသိထားတော့ unicode ပဲသိထားအ unicode ကလည်းအဲဒါ unicode နဲ့ဟောကျွန်တော်တို့ပြထားတယ်ဇော်ဂျီနဲ့ပြထားတယ်ဆိုသူတေချာရှင်းပြလို့အဆင်ပြေတယ်ကိုဒါတချို့မင်းများတော်တော်များများလည်းသိကြတယ် unicode နဲ့ဇော်ဂျီကအခုက ID ဖြစ်ဆိုတော့လေတော်များလည်းသိကြတယ်ဒါ unicode နဲ့တင်ထားတယ်ဒါဇော်ဂျီနဲ့တင်ထားတယ်တကယ်လို့ပြန်လာခဲ့လို့မသိဘူးဆိုလဲကျွန်တော်တို့ကအခု unicode သုံးပါလားဇော်ဂျီသုံးပါလားဇော်ဂျီသုံးမယ်ဆိုရင်တော့ဇော်ဂျီပြန်ရောက်ပေးလိုက်မယ် unicode သုံးရင်တော့unicode ပြန်ပြောင်းပေးမယ်ဒီ unicode သုံးမယ်ဆိုရင်တော့အဆင်ပြေတယ်ဒါပေမဲ့အကုန်လုံးသုံးမှာပဲအဆင်ပြေမှာပေါ့ဒါပေမဲ့သူ့ကိုတရားရှင်းပြရမှာပေါ့ဒါပေမဲ့တိတ်အကုန်လုံးပြောင်းမယ်ဆိုရင်တော့အဆင်ပြေတာပေါ့ unicode ကတော့ဇော်ဂျီကတော့လက်ရှိကအစားထိုးတာပေါ့ဇော်ဂျီ unicode မရှိတဲ့အချိန်လေးပေါ့မြန်မာနိုင်ငံသားအများစုအသုံးပြုတဲ့ Facebook ပေါ်မှာစာရေးရင်တော့ဇော်ဂျီနဲ့ unicode နှစ်ခုလုံးကိုအပြန်အလှန်မြင်နိုင်အောင်လုပ်ပေးထားတာကြောင့်ပြည်သူတွေအနေနဲ့တချို့စာတွေဟာ unicode နဲ့ရေးထားတာကိုသတိထားမိမှာမဟုတ်သလိုတချို့ Facebook စာမျက်နှာတွေကလည်းနှစ်မျိုးလုံးနဲ့ဖော်ပြနေကြပါတယ်တဲ့ရင်ဌာနတွေဖုန်းအော်ပရေတာတွေအနေနဲ့ unicode ပြောင်းလဲလိုက်တဲ့အချိန်ကျရင်တော့စမတ်ဖုန်းအသုံးပြုတဲ့တာမန်ပြည်သူအများစုဟာတချို့စာတွေကိုဖတ်မရတော့တာတွေဖြစ်လာနိုင်ပါတယ်။အဝေးတင်ကျောင်းသားတဦးဖြစ်တဲ့ကိုရဲကတော့ unicode ပြောင်းလဲသင့်ပြီဆိုတာသိပေမဲ့ keyboard ကိုပါပြောင်းသုံးရမှာဖြစ်တာကြောင့်လွန်လွန်ဆယ်တော့မပြောင်းသေးဘူးလို့ပြောပါတယ်။ဖုန်းမှာကျတော့ unicode ကအဆင်ပြေတယ်။အဲ့ကျွန်တော်ဇော်ဂျီပဲတုံး။ဇော်ဂျီကျတော့ကျွန်တော် keyboard တွေက unicode သုံးမယ်ဆိုလို့ရှိရင်ညာကျွန်တော် keyboard တွေပါထောင်းနေအောင်မယ်။ဟို keyboard အတစ်တစ်တွေထောင်းနေအောင်။အခုကျွန်တော်ဆိုလို့ရှိရင်ကံကြီးကိုပဲတော့ကျွန်တော်ပတ်ကံကြီးကိုလက်ပေါ်ရိုက်တယ်။ဒါပေမဲ့ update မထွက်သေးတဲ့အတွက်တုံးပြေသေးရ။ဖော်ကြီးကတော့ Google Translate မှာနည်းနည်းပြောပြတယ်။ Google Translate မှာတော့ကျွန်တော်တို့ Unicode ပဲတော့အားနေ။အဲ Unicode ကတော့ကျွန်တော်ဘောကြရတော့ Unicode မှာဆိုလို့ရှိရင်ကျွန်တော် white time နဲ့အစားရအောင်လို့ပြောရတယ်ဗျ။အဲအဲ့တခုတော့ကောင်းလာပါတော့။အဲကျွန်တော်ပြောမယ်ဆိုရင်ကကျွန်တော်ဇော်ဂျီကျတော့ white time နဲ့မရအောင် white time နဲ့ရတော့ကျွန်တော်နိုင်ငံတကာမှာဆိုလို့ရှိရင်ကျွန်တော်ဒီဇော်ဂျီကတော့သုံးဝင်တယ်လို့ဖြစ်နေအခုကျတော့ unicode လို့ပြောင်းသွားပြီဆိုတော့သုံးဝင်တယ်လို့ထင်နေတာနိုင်ငံတကာနဲ့အဲ့လိုဖြစ်သွားမှာဒီ keyboard တွေကဟုတ်ဘူး Google keyboard တွေပါပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပါစီစီအောင် white time နဲ့ white ရပြည်သူတွေအနေနဲ့ unicode ပြောင်းလဲဖို့အတွက်အခက်အခဲတွေရှိရင်လည်းမြန်မာ unicode area Facebook group တွေမှာဝင်ရောက်မေးမြန်းလို့ရတယ်လို့လည်းသိရပါတယ်ကျွန်တော်ထူးဆက်ပါမြန်မာကသတင်း agency ကလည်း VOA ကိုပေးပို့လိုက်တာပါ